တရားမရှိလို့တရားမရှိလို့ဒီလိုဖြတ်သွားရတယ်ခဲ့တယ်နော်ဒီမှာတရားတွေလိုပြက်နေတရားမရှိတော့ကြောင်းဘယ်ခက်ခဲရလဲဝါးနက်တူနက်တူဒီရဖြတ်ဖို့ရမယ်တရားမရှိလို့ဒီလူထမ်းပြီးတော့ဖြတ်ရတယ်เกมนกเกมจริงนะฉันน่ะจิราไฮนะฮะริงไม่ใช่โกจิราสู้ตัวเลยใช้เงินกันกันปู